ဒီ fashion week ကနေဒီပေါ်ရဲ့မှတ်တိုင်မှာဒီလိုမျိုးပွဲကိုဝင်ရမယ် backstage ချိန်ဝင်ရမယ်ပြီးတော့ makeup လိမ့်ဖို့လိမ့်နေတရားမယ်ဆိုတော့ဒီတစ်ခါမှစိတ်ကူးနေအောင်မကူခဲ့ပွဲဖြစ်ပါတယ်။အဲ့တော့ဒီမျိုးပွဲသွားတဲ့အတွက်နေ့ချင်းမှာနိုင်ငံတကာအထူးချုံတွေများရလာတယ်။သူတပြင် fashion week လိုမျိုးမှာတကယ် fashion week ဆိုဘယ်လိုမျိုးလဲ brands တွေကဘယ်လိုမျိုးလုပ်လဲဆိုတာကြီးအများကြီးလေ့လာခဲ့ရတယ်။အဲ့တော့နေ့ချင်း makeup ဘိုင်းနေမဟုတ်ဘဲね fashion ဘိုင်းကိုအဲ့လိုမျိုးအင်ဂျင်ဝတ်စားနေ makeup ကိုဘယ်လိုမျိုး synchronize ပြန်အောင်လုပ်ရမလဲ lifestyle နဲ့ပတ်သက်တိုင်းအများကြီးလေ့လာပြပါတယ်။အဲ့တော့နေ့ချင်း beauty ဘိုင်းနေ့ချင်း page မှာလည်းနောက်ပိုင်းဆိုရင် makeup တကူရင်းမဟုတ်ဘဲねနေ့ချင်း lifestyle ဘက်တွေသွားမယ် fashion ဘက်တွေသွားမယ်ဒီချားပြကြရင်အများကြီးဖြစ်သွားပါပြီရှင်။အဲ့တော့ရနေကြကိုအားသာချက်လို့ပဲပြောချင်တယ်။ဘာဖြစ်လဲဆိုတော့နေကြ blogger လေးလုပ်တဲ့အတွက်နေကြဘာမှဖုံးကွယ်ထားတာမရှိဘူး။နေကြဘုရားအကြောင်းနေကြ blog ပြန်လုပ်ရတဲ့အတွက်နေကြမြဲဖုံးကွယ်လေးလေးပဲပြောရတယ်။အဲ့တော့ဝေဖန်လာတယ်တိုက်ခိုက်လာတယ်ဆိုလည်းနေကြဟုတ်ဟုတ်တယ်ပဲပြောရမဟုတ်ဘူးပဲပြောရပါတော့။အဲ့နေကြဒီပွင့်လင်းတဲ့အချက်ကလေးပဲနေကြအားသာချက်နေနဲ့သုံးနေရပါရှင်။အထူးသဖြင့်ကိုမိဘကိုပြောတဲ့အပိုင်းနေစနေကြရန်ဝန်နဲ့အဲ့ဒါမဲ့နေကြီးစိတ်ကိုဘလို့ပြန်ဖြစ်လဲဆိုတော့ဒီလူတွေကကိုယ်မတွေ့ဘူးသေးလို့ပါပဲလေဆိုရင်နေကြီးစိတ်ဖြစ်ရပါတော့။ဒါဆိုနေကြီးပြန်မနေကြရန်ဆိုရှယ်ပေါ်ဖြစ်တယ်ရန်ဖို့ပေါ်ရနေတတ်တယ်။တချို့ဝေဖန်မှုရကြတော့ဝေဖန်တာထက် personal attack လို့မျိုးဖြစ်လာတဲ့နေကြီးကိုလည်း main ကလေးဆိုတော့ခါလေးစိတ်မကောင်းဖြစ်ပြီးရဲ။ဒါမဲ့နေကြီးခံယူချက်ကနေကြီးဘယ်တော့မှပြန်ပြီးမတုံ့ပြန်ဘူးပေါ့နော်။အဲကိုမတုံ့ပြန်ဘူးဘောကိုတီးခတ်နိုင်တဲ့စိတ်နဲ့ပဲနေကြီးချေရှင်းတတ်ပါတယ်။အာ relationship ကနေကြီးခုတယောက်တည်းပါ။အာပြောနေလားဆိုတော့ပြောပါရဲ။ပြောပါရဲဆိုတော့ကိုဝါဒနာပါရဲ့ကိုတကယ်စိတ်ဝင်စားတဲ့အလုပ်တစ်ခုလုပ်နေရတဲ့အတွက်နေချင်းအလုပ်တွေပိုလုံးဖြစ်လာရဲအဲပြီးတော့ chili scene နဲ့ပုံပြီး connect ဖြစ်လာလို့နေချင်းထင်ပါတယ်အဲ့တော့နေချင်းခုလောကျော်ရမ်းပြောနေပါတယ်အကြီးကတော့နေချင်းနားလဲမှုတွေယုံကြည်မှုတွေအများကြီးလျော်လျော်ထင်ပါတယ်တောင်းနေတောင်ချစ်တာတစ်ခွဲနဲ့ဒီလိုလေးဆက်ကြတော့မဟုတ်တော့လေဒီတက်ရွယ်တစ်ခွဲလာတဲ့အချိန်မှာချစ်တာတစ်ခွဲနဲ့ဘယ်လိုမှ relationship တစ်ခုတိဆောက်မနိုင်ဘူးဆိုတာနေချင်းနားလဲလာအဲနောက်တစ်ခုကတောင်းနေတောင်ယုံကြည်မှုကလည်းရမ်းရေးကြည့်ရရှင်အမြဲတမ်းတူတူနေနိုင်ကြတာမဟုတ်ဘူးပေါ့နော်သမီးစားပြီးတဲ့အတွက်တစ်ခါတလေမဟုတ်သွားစားတာပြင်သွားလောက်ပဲတွေ့နိုင်တဲ့အချိန်မှာတောင်းနေတောင်ယုံကြည်မှုတွေအများကြီးလိုတယ်နောက်တစ်ခုကတီးခတ်နိုင်ဆုံးပေါ့နော်အဲသူသစိမ်းလူနှစ်ယောက်ကြိုက်ကြရဖြစ်တဲ့အတွက်တောင်းနေတောင်မှာအမြဲမတူတာရရှိနိုင်တယ်အာချစ်ချက်တာပေါ့ဒါကပုံမှန်လင်းလင်းပြောရပါဘယ်တော့တော့ပါလို့လို့စိတ်ပူနေရတယ်ပေါ့နော်ဒါတော့နေချပူပူလင်းလင်းပြောပြီးမှနေချတွေ့ရပါအဲအဲ့တော့ဟိုတွဲနေတော့ကလည်းစိတ်ချင်းကျက်တယ်အခုပြက်သွားတော့လေဒီပြက်သွားတဲ့တဲ့ရင်ကိုပြောဖို့ဆိုတာနေချတော့ကလွတ်လွတ်လပ်လပ်မရှိဘူးပေါ့နော်အဲအဲ့တော့ဒီလိုမျိုးစိတ်ချင်းကျက်တာတွေမိုင်းလေးတော့ရှိပါရဲ့ရှင်